Hello, hello, Mingla. Ba, jono Facebook account tama nene abhi pya deni upya ta abhi ma pya pare. So ma logo dikhu ma pizza ma theory sali jane maysa pe ma pya de tu song thi chido abhi jalo le ya pare kamya. Di video file u bono. Da ga kana yai pe tong tha pe de account li so jono. Tega ro ma pya like bono pya deni upya abhi ma pya pare. Okay. Aso jono account de ga see you about info nai pe ba kamya. A tele yao is Russian general at the good neighbor, busy in Fuada, but he did the poor Halley, a deal neighbor. Nelabis Russian general, the buddy yao, the option lady, Lubon, the Chan Navy bar. Hey, Lubon, down early. Ah, sorry, Lubon name, I'm over. A day accounts on our Navy Wakamia, a day accounts on our honor. Accounts on a Navy BB's Russian at the good Navy bar. A day good Navy's Russian general, but he did go Leonard Chan Navy bar. Being a job, but it go demali. Not town, the set don't of young That's only the account don't do a damn abuse of really. Oh, update my not on a set don't go, yeah. Not town, not Sunday by no. Oh, update one, not town, not town, they are the balabi. Allow nature, but a Sunday child. Be a go, Facebook, top young, you know. Not town, they are Kunigam, yaw, they are I'm a most rich in a general. Who up around the town of Saddle? Not on a Saddle Tabla. Not on a Saddle Tarabu Governor Rogoman Beachamade. A gen update my Pikimal and not on a Saddle Tajara. Not on a Saddle Tajina Tala Jabi, who named Pedro. Not on a Saddle Tala Jabi, general attack at the Nipidom, then it down Facebook Bimadoma. Community guideline, Pires of your cookout, shut down Jada, You look me out, Roma Hobono. Teacher, I shall be lobby and pee no yarabo. I may don't know. Oh, Bolivamele. I come and lima the Yarabono, a Bianchino, Piaja, Ivo, Bian Sergi, no yarabono. Baby, Sandy Jabba, fake calling a Sandy Jabba, I look Jesu de Mare. Okay, and so General Grieve, I die bonus and in it. Logo the urinet may sell like Sale Jaya. Logo theory, logo design, but the principle is a salute. Okay, and then we go. Lena will be switching a little job description. My table, man. My mother and a person at the Chrome browser called Uber and Chrome Nebuli. Be translating 11. Do you research? Pilushin, Proposition, key be simple. Show a logo up, yeah, wanna. The jury a logo that your logo mode, Harishi, you know. My ratio lemajabu found a cycle menu. The Kali Jalushin. Oh, wanna. Logos are much on Nike to say, imagine the Jacobelli. And I imagine that you do my the designer, but then, oh, Pulubiomale. No, I'm a beam yellow net. Nice one, Melona. I'm magic with me. The Alumuti Nibal Melda di Cam. Sadamir quality a ye do the Shiba, eh, Bono. And my brand voice was Sadamir Jano Jabimena. Eh, to a free bit high, Bono. Okay, Jano Reserva, do you do it now, Loa me, Bono? A Paji Bono. The other Patate Uma Lugu Gabe, a bio say, Male, Disha Rizalo Bibono. Felu Tamoshi me, Tujame, Lugu de Kude. To a quality Biame Bono. You usually could not be a Halley Bono. See you on Lobby Amabono. Oh, my logo PCMA. Goa or digital marketing Amagoa phone software, however. Emma Korea di Masine, who are body. Lubia Fun a better hammer, but ten ever. Oh, my phone a better association, Dara TV Dabana. They shall left on la lady body. My dear, you know, so any of my neighbors are cam and logo to Kuavana. Coca Cola Rabasu, Nepomia, Longa, Madrid Guana, Dalet Lugu Bebo, no. A young man, Mabia, a young theory never the region of you find about Telewomen, not generally that Harley, she were able, no. Early, Lopia Messu, yes, Luman, Dobby Jalu Yarepono. Yes, Biaris, when a general early Lopi Mabono. Ma, and the young I chowed that day, not a one and Nina Bong, lay more of your day. No, Sadapi, Tipia de Galaria, a table of Jal, eh, Sadapi Mono. Janoshima, she will find my own canoe with Tajilo Yarabono, Tajilo Yavar. A Jayawan, Nui Tweed, a chicken, I've been a divarabono, a few are each and a Umabia meet up with only Russian, lay more on Lutarabono, lay more on Lutar, lay more on 10 damn that she a jowny, you know, and a sad pin. Go out, Umabia.
ก็แบรนด์ที่กูเทนทำยังได้ใช่สิเจเน่เลมอนลิชวีบ่เนาะสาธิตมีวิเชลุยายบ่เนาะนี่มาตูตีโอรีบ่ยาวเนี่ยไซโคโลจีไกด์บ่เลยเนาะอ๋อดีมาเลยป่าเลยบ่เนาะไฟล์แรกก็บาผิดเลยบลูก็บาผิดเลยไอเดียฟอร์มบ่เนาะฟอร์มก็เจ้าเราตะชู่ฟอร์มนี่อ่ะจ้ะเราอุ้มมาก้าลูกกูเลยส่วนจริงดิโลမျိုးဟိုဆက်ပစ္စည်းဆန်တဲ့ဖောင်းနေပို့ပြီးရွေးတာအဆင်ပြေတယ်ပေါ့နော်ဒါမျိုးနားလေထားရင်ရတယ်အသေးစိတ်တော့ထပ်ပြီးတော့ဖတ်ကြည့်ပါနော်ပုံတရံနေရပညာရှိစွာထည့်ရမယ်အဝိုင်းအောင်ဆိုလို့ရှိရင်ဆောင်းဝိုင်းဆိုနေဖျဲသေးတယ်ကိုစားပြုမယ်အနီအောင်ဆောင်းဝိုင်းတစ်ခုပြသမယ်စသဖြင့်ပေါ့နော်ပုံတရံများပြင်သူကမူရင်းအဖို့ပျောက်တယ်ပေါ့နော်ဒီမှာဘာသာပြန်ထားတော့ဝင်ရောက်ဆွေးနွေးပြီးသွားလို့လည်းရတယ်နော်ဒီထဲမှာကျွန်တော်ကဒီ logo အပိုင်းမှာအထူးပြုတ်ပြီးတော့ professional လောက်တာမျိုးမဟုတ်ဘဲနဲ့လေးလာထားတဲ့လောက်လေးမျှဝေပေးတာဆိုတော့ဒီထဲမှာ logo နဲ့ပတ်သက်ပြီးတော့ဟိုအထူးလေးလာထားတဲ့မိတ်ဆွေလူကြီးမင်းတွေကဟိုဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်ပေါ့နော်သူပြောဖို့ရဆိုရှင်ကိုဖော်ပြလို့တဲ့အကြောင်းအရာပညာရှိဆန်စွာဖော်ပြရမယ်ပေါ့နော်အဲဒါမျိုးပေါ့နော်နေဆိုလို့ရှင် instant association နေဆိုလို့ရှင်ဒီအဝိုင်းလေးဒီလိုမဒါလေးပိတ်လိုက်မဒါလေးအသုံးခုခဏပေးတာလေဒီအဝိုင်းလေးတစ်လုံးနဲ့ဆွဲရင်လည်းအဆင်ပြေတယ်ပေါ့နော်သူကပညာရှိဆန်ဆိုတာဒါမျိုးဆိုရင်နေအရန်တာနေတယ်ပေါ့နော်ဒါမျိုးဆိုဖျဲသေးတဲ့ချမ်းပေါ့နော်အဲ့လိုမျိုးပေါ်ပြလို့ရအကြောင်းအရာတစ်ခုကိုကောင်းစွာပေါ်ပြရမယ်ပေါ့နော် perfect icon နဲ့ယူရမယ်ပေါ့နော် icon လေးမှတ်ရနော်တော်တော်မှတ်ချက်ချက်ပြီးဒီဖွင့်ဒီ3ဒီသိချင်ရှေ့ဗီဒီယိုဖိုင်မှာသွားကြည့်လို့ရပါတယ်ခင်ဗျာကဲ what does it take to get the best logo အကောင်းဆုံးလူကောင်မှာဘာတွေပါဖို့လိုလဲပေါ့နော်သူမေးကြည့်အောင်အဲသူအစင်ပဲဖြစ်ရမယ်ရိုးရှင်းရမယ်အဲနော်တသက်တာတော့ memory မှာအရန်ကောင်းနေရမယ် relevance လည်းဖြစ်ရမယ်ခုနဟိုင်းနဲ့အတူတူပဲပေါ့နော်အချိန်ရဲ့စမ်းသပ်မှုတန်ကိုလည်းခံနိုင်ရမယ်ပေါ့နော်ခင်မီနေရပဲအမြဲတမ်းနော်အဲ့လိုပုံစံမျိုးလူရှင်အနှစ်ချုပ်အဲ့တော့သူအဘော်လေးမိအောင်ဟိုပြရမယ်ဆိုကြအမတ်တစိုက်ကိုနားလေပါဗောနော်ကိုအရောင်းရဆိုအချက်မြတ်တဲ့နှဆိုင်ဆိုနားလေမှုရယူပါပဇိုင်းဖန်တီးရင်ကုညီပေးပါမြည်ခုနပြောတဲ့ဟာမျိုးနဲ့ခက်ဆစင်ပဲဗောနော်ရိုးရှင်းမှုရိုးရမယ်ရိုးရိုးရှင်းမြထူချာပြိုင်ပဲတည်တဲ့ထင်ရှားရမယ်ဘတ်စုံအသုံးပြုနိုင်မှုဗောနော်လူကွဲ quality နဲ့ size နဲ့နောက်စသဖြင့်ဖောင်းနေတဲ့လွယ်ကူစွာအသုံးပြုနိုင်ရမယ်ပေါ့နော်အချိန်စမ်းသပ်မှုတန်ခံနိုင်ရမယ်အဲပြီးပြီဆိုရင် size စာရိုက် design dress ဆိုရင်လိုင်ယွန်းညိုလိုလူကူအမှတ်တစိုက်အလှတရားနဲ့လိုင်ယွန်းညိုရှိတဲ့သဘေသည် size စာရိုက်အဲအထဲမှာပါတဲ့အကြောင်းအရာတွေကတတ်မှတ်ထည့်ဖြစ်ရမှာနော်တယောက်တစ်ခုတမျိုးဥပမာပဲ logo က color အနောက်က white ဆိုရှင်အရှိမအဲ white နဲ့ခက်ဆိုရင်အညိုရောင်လေးတွေတုံးတာဒါပေမဲ့ white ကဲစမ်းကျင်ဘက်ဖြစ်ပြီးဆွဲဆောင်မှုက black ပေါ့နော်အဲ့လိုမျိုးတတ်မှတ်ထည့်ရှိတဲ့ color လေးတွေတုံးတာမျိုးပေါ့နော်ဟုတ်ပါဗျာမီးပွားကြီးလို့ဗျာမီးပွားကြီးလို့၃လုံးသိတဲ့အယောင်တွေကြတော့၃ပေါ့နော်လူသတိထားမိစေမယ့်အယောင်လိုမျိုးအဝါတွေအစိမ်းတွေလိမ်မော်တွေ crazy color တွေပေါ့နော်၃သိတဲ့နေရာ၃ပေါ့ဒါမှ digital marketing နဲ့ပတ်သက်တဲ့ဟာတွေကြတော့ကျွန်တော် crazy color ဆိုရင်မလောက်ဘူးနော်အမှုပညာနဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင် art နော် art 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 ဆိုလို့ရှိရင်တော့ crazy color တွေ၃သိရင်လည်း၃ပေါ့နော်အဲ crazy color မ၃ရတဲ့ဟာမျိုးတွေလည်းရှိတာပေါ့နော်ဥမာကျွန်တော် rock နဲ့ပတ်သက်တဲ့ design တွေ logo တွေဆွဲမယ်ဆိုရင်တော့ black ကအဓိကအကောင်းဆုံးပေါ့နော်အဲ့ဒါကိုခုနကပြောသလိုအဝါတွေလိမ်မော်တွေအနီတွေသွားသုံးရင်တော့မကြည့်မလောက်ဘူးနော်တော့ပြောင်းစဖြစ်တော့အကြောင်းနဲ့ပတ်သက်တဲ့ဟာတွေပေါ့နော် stop ပုံတွေတုံးတာရှာမနော် clip ကြီးတွေပါတခြားဟာတွေဆွဲမတုံးတာမျိုးပေါ့နော်ကိုပုံကိုပိုင်းဖြစ်ရမနော် design ပညာရှင်နဲ့အကြံဉာဏ်များရယူပါပေါ့နော်ဒီ design နဲ့ logo နဲ့ပတ်သက်ပြီးစနစ်တကျဒီထန်ကားတော့လည်းကောင်းဒါမှမဟုတ်ကိုယ်ကိုယ်တိုင်လေးသင်တန်းတက်လို့လည်းရပါပေါ့နော် professional designသူပြောတာရှင်းပါတော့ကျွမ်းကျင်မိသားလူငားရန်စဉ်းစားပါပေါ့နော်အဲ့လိုပုံစံမျိုး Facebook community ကလည်းကြာကြာ theory ဆက်နေချက်နဲ့အညီ logo ဆွဲတဲ့နေ့တွေကတော့เนาะ basic logo ဆွဲနေ့တွေပါအဲ့ဒါကြောင့်ကျွန်တော်တင်တယ်မှာတင်မိပါတယ်ပေါ့နော်ဒီအလွယ်ကူဆုံးဆွဲတဲ့နေ့ပေါ့နော်မအားဆိုလို့ကျွန်တော်တကယ်ကျွမ်းကျင်နာမည်ရဆရာတွေရှိတယ်ပေါ့နော်သူတို့စီမှာလည်းအဲ့လိုရပါတယ်ပေါ့နော်အဲ freelance တော့လကောင်းလောက်ကနေတဲ့ဆရာတွေရှိကြပါတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ရဲ့ DBS မြန်မာဆရာအောင်မွန်ချမ်းပြောတာလည်းကြားဘူးလေသူကိုယ်တိုင်ဆွဲတဲ့အခါလည်းသူဆွဲတယ်ပေါ့နော်တခါလေသူကိုယ်တိုင်လည်းအချိန်မအားတဲ့အခါအပ်ပါတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့အဆုံးတက်လေးပေါ့နော်ဟုတ်ကဲ့နေဆိုလို့ရှိရင်
logo design tenan so wi yai sha ji lai bo no ai ma ko ba bya chanaw update tou mi do alwe ku song swae de 10 minute law ne swae lo ya de thumbnail ri logo ri mho bane de kay ko graphic design ko a chi kan ja ja tat lo de so lo shin ai ma search ma chanaw thait song 5 ku shi de da myo so yin da tharu ho ba bo no update ne swae da myo mho ho te sha swae da myo ri bo no app ne swae da ja do logo taku ko တကယ်ပေါက်ဈေးဒီအနေနဲ့ဒါကကျွန်တော်ပြောပြပေးတာပေါ့နော်တကယ်ပေါက်ဈေး 9,000 1,000 နဲ့ဆွဲရတယ်ဆိုလို့ရှိရင်ဒါကတို့ app တွေတုံးပြီးဆွဲတာပါပေါ့နော်တကယ် logo တစ်ခုကိုဒီလိုမျိုး design နော် image ကောင်းနဲ့ဆွဲမယ်ဆိုလို့ရှိရင်ဟိုပါပေါ့လေပေါက်ဈေးတွေက 9,000 6,000 လောက်တရှိရနော်အဲ့တော့ logo နဲ့ပတ်သက်ပြီးတော့လေဟိုရက်တီခြင်းနဲ့ဆိုလို့ရှိရင်နော်လာစားကောင်းနဲ့ဆိုစသဖြင့်ပေါ့နော်အဲဒါမှရက်တီခြင်းနဲ့ဆိုလို့ရှိရင်လည်းတင်တန်းတွေတက်ပြီးတော့ထပ်မံလေးလာလို့ရပါတယ်ပေါ့နော်အများကြီးပဲမနော်တချို့တွေကဗျာ logo ဆွဲတာကို logo လောကမှာလည်းရှိကြတယ်ဗောနော်အဲ9000 logo ဆွဲတာက9000 6000တောင်းနေဆိုရင်တို့ကများတယ်ထင်တာဗောနော်အမှန်တကယ်တော့မများပါဘူးဗောနော်ဒီဇိုင်းနဲ့မျက်လုံးတွေကိုက်အောင်ထိဆွဲရပါတယ်နော်ပြီးပြီကျွန်တော် app တွေနဲ့ဆွဲလိုက်တလို့မျိုးဗျာဟို7 minute လောက်နဲ့ပြီးရဟာမျိုးတွေမဟုတ်ဘူးတကယ် graphic designer ဆွဲတဲ့ logo တွေကလေအဲ့နာစမ်း Adobe Photoshop နော်စသဖြင့်ဒီ Adobe နဲ့ဆွဲတဲ့ဟာတွေကလုံးဝလက်ရမြောက်ပါတယ်ဗောနော်ကြည့်လိုက်တာနဲ့တကယ်သိတာပါတယ်နော်မပါတဲ့နဲ့ဟာလေးပါတယ်ပေါ့နော်အဲ့လိုပုံစံမျိုးအဲ့ကြည့်မယ်ဆိုလို့ချင်းနော် class overview introduction on software hardware pc logo style ခုနှစ်မျိုးကောင်းကျိုးဆိုးကျိုးနော် color psychology color နဲ့ပတ်သက်ပြီးတော့လည်းတည်ထားမယ်လူတွေကိုလုံးဝစိတ်ဝင်စားစေတဲ့ logo တွေကဗျာအယောင်နဲ့ပဲအလုပ်လုပ်သွားတာလည်းရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးတည်ထားတဲ့အကြောင်းအရာအများကြီးပါတယ်ပေါ့နော် AI ကိုလည်းဆွဲလို့ရတယ်ပေါ့နော်ဒီ CR တွေဆိုလို့ချင်းလည်းဒါအဆင်ပြေပါတယ်ပေါ့နော် 9,000 ကျပ်တင်တန်းချင်းနော်အဲ့ဒါလေး recommend ပေးချင်ပါတယ်ပေါ့နော်အဲဒါမျိုးတွေပေါ့နော်ဒါဆို app နဲ့ဆွဲတာတွေမှာဟာတွေမဟုတ်ဘူးပေါ့နော်တေချာ design နဲ့ဆွဲတာမျိုးတွေဖြစ်ပါတယ်နောက်တွေမှာအဲကျွမ်းကျင်ဆရာတွေရှိရပေါ့နော် logo designer တွေရှိရပေါ့နော်အဲ့တော့အဲသူတို့စီမှာအချင်လေကျွန်တော်စီရတစ်ဆင့်ဆက်သွယ်လို့ရပါတယ်ပေါ့နော်ဒါလေးကတော့ကြောင်ညာသဘောလေးပေါ့တခြား ID နဲ့ survey တဲ့ ID နဲ့ survey တဲ့ digital marketing နော် IT SE စသဖြင့် monetize တခြား other app youtubeပေးချက်ကပြန်လိုက် security byne sign နဲ့အကြောင်းအရာတွေနောက်စသဖြင့်အဲနောက် business အသီးသီးအသွားတလိုမျိုးပေါ့နော်နော် ID network နဲ့ပတ်သက်တဲ့ app နဲ့ပတ်သက်တဲ့ service တွေ problem တွေ page နဲ့ account နဲ့ပတ်သက်တဲ့ပြဿနာတွေ youtube special youtube ig နော် snapchat tiktok pinterest စသဖြင့် hack ခံရတဲ့ဟာတွေပြန် recover လုပ်တာကြောင်ကြောင်ကိုပိတ်တာ boost နဲ့ပတ်သက်တာ ad နဲ့ပတ်သက်တဲ့အပိုင်းတွေကြတော့ကျွန်တော်နဲ့တကွာကျွန်တော် teams ကျွန်တော် page လေးမှာဆက်သွယ်လို့ရပါတယ်ပေါ့နော် okay အားလုံးကျေးဇူးတင်ပါတယ်နောက်ကောင်းဆုံးနေ့လေးပါဒီကြည့်ပေးကြတဲ့မိတ်ဆွေတွေအားလုံးတကယ်ကျေးဇူးတင်ပါတယ်ဘောမှာအရေးကြီးဆုံးကုသိုလ်တွေအများကြီးတိုးပွားကြပါစေဒုတိယအနေနဲ့ပညာတတိယအနေနဲ့ဥစ္စာတွေလည်းတိုးပွားကြပါစေနှလုံးစုံအေးချမ်းကြပါစေနော်အဲထပ်ပြီးတော့တင်ပေးရမယ့်အကြောင်းအရာတွေရှိတယ်ဆိုလို့ရှင်လည်း comment မှာဆွေးနွေးပေးသွားလို့ရပါတယ်ပေါ့နော်ဟုတ်ပြီခင်ဗျကောင်းဆုံးနေ့ပါဗျ